ညာဘက်စိန်နိုင်ကြောရင်ကိုဘယ်တော့မှမယုံပါနဲ့ကျမအရင်ဗီဒီယိုမှာပြောခဲ့တယ်အထီးကျန်မှုတွေကိုခံစားနေရလို့ကိုယ့်ရဲ့အရင်ကဒီ XDC ကိုစာပို့မယ်ဆိုလို့ရှိရင်24နာရီစောင့်ပါလို့ကျမပြောခဲ့တယ်။ဘာကြောင့်လဲသိလား။ကျမတို့တွေကနေကင်းဘက်မှာဆိုလို့ရှိရင်အလုပ်တွေတာဝန်ဝတ္တရားတွေစသဖြင့်လုပ်ရမယ့်အရာတွေအများကြီးရှိတော့အဲ့ဒါတွေကိုလုပ်နေရတဲ့အခါမှာစိတ်ခံစားမှုတွေကိုသိပြီးတော့အာရုံမရောက်ဘူး။ဒါပေမဲ့တနေ့ကုန်ပင်ပန်းပြီးတော့ညာဘက်နားပြီဆိုတဲ့အချိန်မှာကြာတော့လူကအားအင်းနေလဲအရန်ကုန်ခံသွားပြီ။အဲ့ဒီအချိန်မှာစပြီးအထီးကျန်မှုဆိုတာကိုစပြီးခံစားလာရတယ်။အဲ့လိုခံစားလာရတဲ့အခါမှာကျမတို့ရဲ့ဒီအုံနောက်ထဲမှာရှိတဲ့ amygdala ဆိုတဲ့ဒီ emotions ပေါ့နော်စိတ်ခံစားမှုတွေကလုံးဝလွှမ်းခြုံလာတယ်ဆိုတော့အဲ့ဒီအချိန်မှာဒီအုံနောက်ထဲကစဉ်းစားဆင်ခြင်နိုင်စွမ်းရှိတဲ့အပိုင်းက shut down ဖြစ်သွားတယ်ပိတ်ချပစ်လိုက်တယ်ဒီအခါမှာကျမတို့ဘာလို့မှရှေ့နောက်စဉ်းစားတာတွေမရှိနေတော့ဘူးဆိုတော့ဒီအထီးကျန်မှုတွေကိုခံစားလာရတဲ့အခါမျိုးမှာအုံနောက်ကအလွယ်လန်းကိုလိုက်တယ် okay အရင် X ကို message ပို့လိုက်ဒါမျိုးတွေဖြစ်လာတယ်တော့တကယ်တော့ဒါအချစ်မဟုတ်ဘူးဒါက panic ဖြစ်တာဖြစ်တယ်14နာရီဘာကြောင့်စောင့်ကြိုင်တာလဲဆိုတော့ဒီလိုမျိုး panic ဖြစ်နေတဲ့ကြောက်ရွံ့နေတဲ့အနေအထားတစ်ခုကနေလွတ်မြောက်ဖို့အတွက်ကိုယ်ခန္ဓာကိုယ်ကိုအားပြန်ဖြည့်ဖို့အတွက်ကျမတို့ပြေဝအိပ်စက်မှုလိုအပ်ပါတယ်ဒီလိုမျိုးအိပ်စက်လိုက်တဲ့အခါမှာနောက်နေ့မနေ့ကျတော့အုံနောက်ကပုံမှန်ဖြစ်သွားပြီအရင်နေ့ညမှာတော့ငါကိုကစိတ်ခံစားမှုနောက်ကိုလိုက်ပြီးတော့စာရီပို့လိုက်မယ်ဆိုလို့ရှိရင်နောက်နေ့မနေ့ကျတော့နောင်တရပြီဟာငါမှားတယ်ညာငါစာရီပို့လိုက်မိတယ်ကိုကအဲ့လိုမျိုး message အရင်ပို့ကြလာပြီဆိုလို့ရှိရင်ကိုရဲ့ note ထဲမှာစာရီရေးလို့ရတယ်လုံးဝသူ့ကိုပို့မဲ့chat box မှာသွားမရင်းနဲ့ကိုပါကို note ထဲမှာဒါတွေကိုရေးပြီးသွားလို့ရှိရင်အဲ့တိုင်းပဲထားလိုက်နောက်နေ့မနေ့ပြန်ဖတ်တဲ့အခါမျိုးမှာကိုစိတ်ကပုံမှန်ပြန်ဖြစ်နေပြီဆိုတော့ဒါတွေကိုမပို့ပြစ်တော့ဒါဆိုလို့ရှိရင်ကိုအုံနောက်ကအလွယ်လိုက်မဲ့မှားနိုင်တဲ့အရာတွေကိုတားဆီးပြီးသားဖြစ်သွားမယ်မင်းညာကငါစာမပို့မိတာတော်သေးတာပေါ့ဆိုပြီးတော့ကိုကျေးဇူးတွေတင်နေလိမ့်မယ်ဆိုတော့ညဘက်ဒီမှာစာပို့ခြင်းစိတ်တွေဖြစ်လာပြီဆိုရင်ပြန်ကြည့်ဖို့အတွက်ဒီဗီဒီယိုလေးကို save လုပ်ထားလိုက်ပါဦးကျမတော့အီမွေပါအခြေရေးအိမ်တော်ကြီးနဲ့ဘဝအရေးပြဿနာတွေကိုတိုင်ပင်ဆွေးနွေးအဖြေရှာပေးနေတဲ့ relationship and life coach တယောက်ဖြစ်ပါတယ်ကျမနဲ့ဆွေးနွေးတိုင်ပင်ခြင်းနဲ့ဆိုလို့ရှိရင်တော့အခုပဲ the right message ပို့လိုက်ပါ